ရှိဥစွာဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ကျွန်တော်တို့ကနိုဝင်ဘာက18ရက်နေ့ထိတိုင်တိုင်ဘုရားသခင်ကပို့ဆောင်ကောင်းချီးပေးပြီးမှဒီနေ့ကျွန်တော်တို့တစ်ချိန်နောက်တစ်ချိန်နောက်ဘက်တော်များကိုကြားနာခံယူတည်ဆောက်ရခြင်းခွင့်အတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ကျွန်တော်တို့ဒီယက်တတပတ်ဟာခရိယန်အိမ်တော်ယက်တတပတ်ဖြစ်တဲ့အခါမှာထူးသဖြင့်ဘုရားသခင်ပေးသနာတော်မူသောဘုရားသခင်ဆုံးဖက်ပေးတော်မူသောမိမိတို့အိမ်တော်များကိုတဖန်ပြန်လေတံပိုးထားပြီးမှဒီကနေ့နှုတ်ပတ်တော်ကိုစဉ်စားဆင်ခြင်ရတဲ့အချိန်ကာလဖြစ်တဲ့အခါမှာကျွန်တော်တို့ဒီတရားတော်ညချမ်းအချိန်ကာလပေါ့နော်ကျွန်တော်ကယူဆောင်လာတဲ့နှုတ်ပတ်တော်ရဲ့ခေါင်းစဉ်ကတော့ခရစ်တော်အုပ်ဆိုးသောအိမ်တော်၌တွေ့ရသောလက္ခဏာများခေါင်းစဉ်ကတော့ခရစ်တော်အုပ်ဆိုးသောအိမ်တော်၌တွေ့ရသောလက္ခဏာများနော်တနည်းအားဖြင့်တော့မြန်မာစကားပုံမှာအပွေးမြင်ရင်အပင်သိတယ်အပွေးမြင်ရင်အပင်သိတယ်ဒီအခောက်အပွေးတွေကြည့်ခြင်းအားဖြင့်ဒါပါအပင်လဲဆိုတာကိုကျွန်တော်တို့ခတ်မှန်းလို့ရတယ်လို့ပဲဒီကနေ့ဒီညချမ်းအချိန်ခါမှာဆင်ခြင်မဲ့နှုတ်ပတ်တော်အားဖြင့်ကျွန်တော်ရဲ့အိမ်တော်မိသားစုများကိုပြန်လည်ပြီးမှစစ်ဆေးဖို့ရဖြစ်ပါတယ်ပေါ့နော်ပြန်လည်ပြီးမှတတိပြန်လည်ထားဖို့ရပေါ့နော်ပြန်လည်ဆင်ခြင်ဖို့ပြန်လည်စစ်ဆေးဖို့ရန်မေတ္တာအပြင်ပေါ်ပြမှာဖြစ်ပါတယ်အဲ့တော့ဒီနေ့ခရစ်တော်အုပ်ဆိုးသောအိမ်တော်၌တွေ့ရသောနောက်လက္ခဏာများကိုပြောတဲ့အခါမှာကောကောသဲဩဝါဒစာခန်းကြီး3အငယ်15ကနေကျွန်တော်တို့18ပေါ့နော်ကောကောသဲဩဝါဒစာခန်းကြီး3အငယ်15ကနေ18မှာပါရှိတဲ့အကြောင်းအရာတွေကိုကျွန်တော်တို့စဉ်းစားဆင်ခြင်ပြီးမှဒီခရိယန်အိမ်တော်ပေါ့နော်ဒါဟာခရိယန်အိမ်တော်ကိုပြောပေမဲ့တော့လေပေါ့နော်ကျွန်တော်တို့ဒီအကြောင်းအရာအချက်အလက်များကတော့မိမိတို့တူးချင်းစီနော် individual life မှာလည်းပြန်လည်စဉ်းစားဆင်ခြင်လို့ရတယ်မိမိတို့နဲ့သက်ဆိုင်တဲ့အဖွဲ့အစည်းမိမိတို့နဲ့သက်ဆိုင်တဲ့အသင်းတော်များမှာလည်းပဲဒီအမှုအရာတွေကိုပြန်လည်တိုက်ဆိုင်စစ်ဆေးကြည့်ဖို့ပေါ့နော်အဲ့တော့ဒီကောကသောရစာခန်းကြီး35မတိုင်ခင်ကျွန်တော်တို့အပေါ်ပိုင်းကိုဖတ်ကြည့်တဲ့အခါမှာတော့လူသစ်ဖြစ်ခြင်းပေါ့နော်အသစ်ပြုပြင်ပြောင်းလဲခြင်းဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကေတနာဆရာကပေါ့နော်တနည်းအားဖြင့်တော့ဒီကျမ်းကိုရေးတဲ့ကျမ်းရေးသူကနေပြီးမှအသစ်ပြုပြင်ပြောင်းလဲခြင်းအပေါ်မှာသူကအခြေပြုပြီးရေးထားတယ်လို့စုံလင်သောနော်အဖွဲ့အစည်းဖြစ်ဖို့ရလည်းပဲမေတ္တာပါရမယ်ချစ်ချင်းမေတ္တာပါရမယ်ဆိုတဲ့အကြောင်းအရာတွေကိုတော့ဒီကောကောသောရစာခန်းကြီး3အငယ်15ရဲ့အပေါ်ပိုင်းမှာကျမ်းရေးတဲ့ကျမ်းရေးဆရာကတည်တည်ချာချာလေးဖော်ပြထားတယ်ပေါ့နော်ဒါကြောင့်ဒီကောကတောရစာခန်းကြီး3ကတော့တနည်းအားဖြင့်တော့ကျွန်တော်တို့ပြန်လည်ပြီးမှမိမိတို့ကိုယ်ကိုစစ်ဆေးပြီးเนาะပြန်လည်တိဆောက်ဖို့ပေါ့เนาะမရှိသေးတဲ့အရာတွေကိုထည့်ဖို့မဟုတ်နေတဲ့အရာတွေကိုကျွန်တော်တို့ဖယ်ပစ်ဖို့ပေါ့เนาะအဲဒါတွေကိုကျွန်တော်တို့စဉ်းစားဆင်ခြင်ပေါ့အဲ့တော့ကျွန်တော်ကတော့အဲ့ဒီအပေါ်ပိုင်းကအသစ်ပြုပြင်ပြောင်းလဲခြင်းအပေါ်ကိုမတွားဘဲနဲ့ဒီအပိုက်ငယ်15 16 18ပေါ့เนาะဒီအရာတွေကိုကျွန်တော်တို့ကြည့်ပြီးမှပဲအတူတူဒီနေ့ခရစ်တော်အုပ်ဆိုးသောเนาะခရိယန်အိမ်တော်ရဲ့ကျွန်တော်တို့လက္ခဏာများကိုစဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်အဲ့တော့အစောကပြောသလိုပဲဒီအပွေးကိုမြင်ပြီးမှဒီအပင်ဖြစ်တဲ့ရဲ့ကိုကျွန်တော်တို့သိရသလိုတစ်ခါတည်းမှာကျွန်တော်တို့ရဲ့အသက်တာတွေဟာယုံကြည်သူခရိယန်ဖြစ်တယ်လို့ဆိုပေမဲ့လည်းအဲ့ဒီယုံကြည်သူခရိယန်ရဲ့ရုပ်မပေါက်ဘူးပေါ့နော်အဲ့ဒီယုံကြည်သူခရိယန်ရဲ့အပြုအမူလက္ခဏာများမရှိဘူးထို့နည်းတူစွာပဲကျွန်တော်တို့ကကိုခရိယန်နေဖြစ်တဲ့ဒါမှမဟုတ်ရင်ခရိယန်အဖွဲ့အစည်းတွေเนาะအသင်းတော်တွေအစရှိသဖြင့်ပေါ့เนาะဒါတွေကိုကျွန်တော်တို့နာမည်တော့တတ်ထားတယ်သို့တော်လည်းပဲအနောက်မှာအဲ့ဒီအရာတွေမရှိတဲ့အခါမှာဒါတွေဟာကျွန်တော်တို့မှားနေတယ်အဲ့တော့ကိုကိုကို caption တွေတက်ပြီးမှကျွန်တော်တို့ရဲ့အသက်တာနောက်ပြုတ်လုံနေတဲ့အရာတွေဖြစ်ပေါ်နေတဲ့အရာတွေကလွဲနေတဲ့အခါမှာဒါဟာမဟုတ်သေးဘူးပေါ့เนาะဒါကြောင့်ဒီမှာအသက်ဖြစ်ပြီးတဲ့နောက်ကျမ်းရေးဆရာကကောကောသဲ3အပေါ်ပိုင်းမှာ15ရဲ့အပေါ်ပိုင်းမှာအသက်လူသစ်ဖြစ်ပြီးတဲ့နောက်မှာခရစ်တော်အုပ်ဆိုးတဲ့အခါအသက်တာမှာဘာတွေဆက်ဖြစ်လာတယ်လဲเนาะအဲ့တော့ဒီမှာလေခရစ်ယာန်အိမ်တော်လို့ပြောတဲ့အခါမှာအင်မတန်မှအရေးကြီးတယ်ပေါ့เนาะအင်မတန်မှအရေးကြီးတယ်ခရစ်ယာန်အိမ်တော်ဒီကောင်းတဲ့အခါမှာကျွန်တော်တို့အသင်းတော်အတွက်ဒါတွေဟာအားပဲဖြစ်တယ်ပေါ့เนาะအသင်းတော်အတွက်အားကျွန်တော်တို့အသင်းတော်မှာအမှုတော်ဆောင်နေရတဲ့အခါမှာကျွန်တော်တို့ရဲ့ခရိယန်အိမ်တော်တွေရဲ့ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းเนาะသူတို့ရဲ့စိတ်ကြီးသဘောထားအဆရှိသဖြင့်သူတို့ရဲ့စံပြုမှုเนาะအလေးထားမှုဒါတွေအားလုံးဟာကျွန်တော်တို့အသင်းတော်ကိုအများကြီးပေါ့เนาะဓာတ်ရိုက်เนาะ directly proportional ပေါ့ဓာတ်ရိုက်အချိုးကျပြီးမှရိုက်ခတ်မှုတွေအများကြီးရှိအိမ်တော်မိသားစုကောင်းတဲ့မ
မိသားစုကနေကျွန်တော်တို့ဆင်းသက်လာတဲ့အခါမှာဒီလူတွေဟာကောင်းသောအမှုအရာတွေနဲ့အတင်းတော်မှာပြန်လေဆက်ကစီခံနိုင်တယ်လို့ပေါ့နော်မကောင်းတဲ့အခါမှာလည်းပဲကျွန်တော်တို့အတင်းတော်မှာဖြစ်ပျက်တဲ့ပြဿနာတွေပိုများတယ်ဒါကြောင့်ဒီနေ့ကျွန်တော်ကအချက်၄ချက်နော်ခရစ်တော်အုပ်ဆိုးတဲ့အိမ်တော်ဆိုတာဒါတွေရှိရမယ်ဒါတွေတော့မရှိရင်တော့အဲ့ဒါခရစ်တော်မရှိလို့ပဲနော်ဒါကိုကျွန်တော်တို့ဒီနေ့ပြန်ပြီးမှ check လုပ်ဖို့ဖြစ်ပါတယ်အဲ့တော့ပထမအချက်ကတော့နံပါတ်၁အချက်က peaceငြိမ်သက်ခြင်းเนาะငြိမ်သက်ခြင်းဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာငြိမ်သက်ခြင်းရှိသလားဓမ္မမွန်ကျွန်တော်တို့ရဲ့အိမ်တော်နေမှာငြိမ်သက်ခြင်းရှိသလားအဲ့တော့ဒီငြိမ်သက်ခြင်းလို့ပြောတဲ့ခါမှာလည်းပဲယနေ့ခေတ်ခံစားနေရတဲ့အရာတွေမြင်တွေ့နေရတဲ့အရာတွေပေါ်မှာเนาะကျွန်တော်တို့ကအနည်းငယ်တော့နားလည်ဖို့ရန်ခက်ခဲမှာဖြစ်တယ်သို့တော်လည်းပဲဒီနေရာမှာငြိမ်သက်ခြင်းလို့ပြောတဲ့ခါကျွန်တော်တို့ရဲ့ relationship เนาะ with God ဖခင်နဲ့ဘယ်တော့ဆက်သွယ်မှုရှိတယ်အဲ့ဒီဖခင်နဲ့မိသားယာဖွဲ့မှုရှိတဲ့အပေါ်မှာတင့်ရဲ့ယုံကြည်ခြင်းပမာဏအတိုင်းတင့်ရဲ့အသက်တာမှာညီသက်ချင်းကိုတွေ့ရမှာဖြစ်တယ်။တင်ဟာခရစ်တော်ဖခင်နဲ့ relationship လုပ်တာအားနည်းတဲ့အခါမှာတင့်ရဲ့အသက်တာမှာယုံကြည်ခြင်းအားနည်းယုံကြည်ခြင်းအားနည်းတဲ့အခါမှာတင့်ရဲ့အသက်တာမှာညီသက်ချင်းဖြစ်မှာ။အဲ့တော့ဒီမှာကျွန်တော်တို့ကအားလုံးအကုန်လုံးကောင်းပြီးမှပေါ့နော်တခါတည်းပြီးပြည့်စုံတဲ့အခြေအနေမျိုးမှာကျွန်တော်တို့ကငြိမ်သက်ခြင်းဆိုတဲ့အသုံးနှုတ်မျိုးကိုမဟုတ်ဖ ೇನೆ ပြီးပြည့်စုံမှုမရှိဘူးเนาะကျွန်တော်တို့ခဲရင်နေတယ်ကြက်တဲနေတယ်เนาะမြင်နေရတဲ့အချက်လက်တွေသတင်းတွေဟာကျွန်တော်တို့အတွက်ပျော်ရွှင်စရာမကောင်းဘူးဆိုပေမဲ့လည်းဘုရားသခင်ကိုယုံကြည်ပြီးမှကျွန်တော်တို့ရဲ့နှလုံးသားထဲမှာ peace of mind เนาะဆိုတော့တချို့မိသားစုတွေရှိတဲ့အခါမှာငြိမ်အေးတဲ့เนาะငြိမ်သက်နေတဲ့လက္ခဏာမတွေ့ရအားလုံးကယုံရင်ဆန်ခတ်เนาะအပူမီးတွေနဲ့ဓမ္မမဂ္ဂရှင်မိသားစုဝင်တဦးတိုင်းစီကပူပန်မှုတွေစိုးရိမ်မှုတွေထိတ်လန့်မှုတွေเนาะအများကြီးကြုံတွေ့နေရတဲ့လက္ခဏာတွေကိုတွေ့ရတဲ့အခါဒီနေ့ကျွန်တော်တို့ရဲ့အိမ်တော်မိသားစုတွေကိုလည်းကျွန်တော်တို့ပြန်လဲဆန်းစစ်ဖို့ရန်လုပ်ဒါကြောင့်ကောကောသဲဝရစာခန်းကြီး3အငယ်15မှာသင်တို့စိတ်နှလုံးအထဲ၌ခရစ်တော်ဤငြိမ်သက်ခြင်းအုပ်ဆိုးစေเนาะလောကနဲ့သက်ဆိုင်တဲ့ငြိမ်သက်ခြင်းတော့မဟုတ်ဘူးခရစ်တော်ဤညီသက်ချင်းကိုပြောတယ်အဲ့တော့ဒီနေရာမှာခရစ်တော်ဖခင်ရဲ့လောကမှာအသက်ရှင်ခဲ့တယ်ပေါ့နော်အဲ့နေ့ရက်များကိုကျွန်တော်တို့ဖြတ်တန်းကြည့်ရတဲ့အခါမှာသူဟာတေချာပေါက်နော်စတေးဖို့တေချာပေါက်ကဲတင်ဖို့တေချာပေါက်ကျွန်တော်တို့အသွေးသွင်းဖို့ရာဆင်းကြွာတဲ့နော်ဖခင်သားဖြစ်တယ်ဒါကြောင့်သူ့ရဲ့အဆုံးသတ်ဟာပေးဆက်ခြင်းအနစ်နာခံခြင်းနဲ့ပဲအဆုံးသတ်ရမှာဖြစ်တယ်နော်သို့တော်လည်းပဲအဲ့ဒီလိုနောက်ဆုံးเนาะသိနေပြီးသားအရာတစ်ခုပေါ်မှာခရစ်တော်ဖခင်ဟာစိုးရိမ်ပူပန်ကြောက်ကြမှုနဲ့တွားနေတာမျိုးမဟုတ်ခွင့်နဲ့အဲ့ဒီသူအမှုတော်ဆောင်တဲ့เนาะနေ့ရက်ကာလတွေမှာတနည်းအားဖြင့်တော့ငြိမ်သက်စွာအသက်ရှင်နေလှုပ်ရှားရှိတာတွေလှုပ်တယ်เนาะသူအကုန်အစင်ပြုရမယ့်အရာတွေသင်ကြားရမယ့်အရာတွေပေါ်ပြောခြင်းတွေအစရှိတဲ့ဖြစ်ပေါ့เนาะဒါကမီတော့ဖခင်ခိုင်းတဲ့အရာတွေကိုအေးအေးဆေးဆေးနဲ့မှန်မှန်ကန်ကန်နဲ့ပြာရာခတ်တာမျိုးမဟုတ်ဘဲနဲ့အလိုတော်ကိုဖော်ဆောင်နဲ့เนาะဒါကြောင့် my food ငါစားစရာခမီးတော်ရဲ့အလိုကိုဆောင်ခြင်းဟာငါရဲ့စားစရာအခါတည်းမှာလောကရဲ့ရှုပ်ထွေးမှုတွေဒါကြောင့်ဒီအဖြစ်အပျက်ကိုကြည့်တဲ့အခါမှာလည်းလူတွေကိုတရားဒေသနာဝင်ငှပြီးသွားတဲ့အခါမှာညမိုးချုပ်ချိန်ရှိပြီเนาะအဲ့ဒီအခါမှာစားတောက်စရာမရှိတဲ့ကတပည့်တော်တွေကစားတောက်ဖို့ရသွားဝယ်ကြเนาะစားရှိတဲ့ဖြစ်မို့เนาะသို့တော်လည်းပဲငှစားစရာเนาะငှစားစရာကငှခမီးတော်ရဲ့အလိုကိုဆောင်ခြင်းပဲဒီနေရာမှာခရစ်တော်ဖခင်ကပြောတယ်အဲ့တော့သခင်ယေရှုဖခင်ရဲ့အသက်တာကိုနေလာကြည့်တဲ့အခါမှာသူခမီးတော်ရဲ့အလိုတော်ကိုဆောင်ပြီးမှအဲ့ဒီခမီးတော်ထံကလာတဲ့ငြိမ်သက်ခြင်းနဲ့သူဟာသူတို့ဆောင်ရမယ့်အလုပ်တွေကိုစိုးရိမ်စရာတွေပူပန်စရာတွေနဲ့ပြည့်နေတော်မူပဲကောင်းကောင်းကြော်ဖြတ်နိုင်။ဒါကြောင့်မို့ဤခွက်ကိုလွန်သွားခင်လွန်နိုင်ပါစေ။သို့တော်လည်းကျွန်ုပ်ရဲ့အလိုမဟုတ်ဘူး။အဖခင်ကြီးတော်ဖခင်ရဲ့အလိုပဲဖြစ်တယ်ဆိုပြီးမှအဲ့ဒီ peace of mind စိတ်ထဲမှာညီသက်ချင်းနဲ့ကားတိုင်းတန်းကိုသူလျှောက်တယ်။နောက်ဆုံးတိုင်တော်ပေါ်မှာပြောသွားတဲ့စကားကြီးခုနှစ်ခွန်းနဲ့မှပြင်ပြင်ဤသူတို့၏အဖြစ်ကိုတတ်တော်မူပါ။အစရှိသဖြင့်နော်စိတ်ထဲမှာငြိမ်သက်ငြိမ်းချမ်းရခြင်းအခွင့်ကိုပေးတယ်ရတယ်ဆိုတော့ဒီအကြောင်းအရာကိုကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့ယုံကြည်သူခရစ်ယာန်အိမ်တော်မိသားစုများမှာလည်းပဲ
ကျွန်တော်တို့ဟာခရစ်တော်ဖခင်ရဲ့ညီသက်ခြင်းကိုအဲကျွန်တော်တို့အထဲမှာယူဆောင်မှုရန်ဖြစ်တယ်ဆိုတော့သင်ဟာခရစ်တော်ဖခင်ရဲ့ညီသက်ခြင်းကျွန်တော်တို့ရဲ့မိသားစုတွေမှာအုပ်ဆိုးနိုင်ဖို့အဲ့ဒီမိသားစုဟာခရစ်တော်ဖခင်နဲ့ relationship နော်ဆက်သွယ်နေဖို့ရန်လိုတယ်ဆက်သွယ်နေဖို့ရန်လိုနော်တေးသေးချာချာပေါ့နော်တေးသေးချာချာအာဆက်သွယ်တယ်နော်ဒါကြောင့်ကျွန်တော်ကကျွန်တော်ရဲ့မီဒီယာမှာဒီခရင်ရဲ့အိမ်တော်ရဲ့တတပတ်တွေအစီအစဉ်တွေလုပ်တဲ့အခါကျွန်တော်ကိုယ်တိုင်ရိုက်တယ်ကိုယ်တိုင် edit လုပ်တယ်ပေါ့နော်ဒီ video file တွေကိုပေါ့ဆိုတော့ interview တွေလည်းကျွန်တော်စူးစမ်းပြီးမှလုပ်တဲ့အခါမှာအမှုတော်ဆောင်စုံတွဲတတွဲကိုကျွန်တော် interview တယ်ပေါ့နော်ဆရာတော်ကတော့တေးတေးချာချာသူ့ရဲ့မိသားစုကိုနော်မနေ့မှာအာဓမ္မဟောင်းကျမ်း3ချမ်းနော်ညပိုင်းမှာဓမ္မသစ်ကျမ်း2ချမ်းနော်ဖတ်ရမယ်ဆိုပြီးမှသူ့ရဲ့အိမ်တော်ကိုတေးတေးချာချာ discipline နော်ထားပြီးမှတေးသေးချာချာလုပ်တယ်เนาะအဲ့တော့သူတို့ရဲ့မိသားစုခရစ်တော်ဖခင်နဲ့ relationship လုပ်ခြင်းအမှုအရာကိုတွေ့မြင်ရတဲ့အခါမှာအဲ့ဒီလို relationship လုပ်တဲ့မိသားစုမဟုတ်ကမ်းမသိဘူးเนาะဟိုကျွန်တော်အာသွားပြီးမှ interview တဲ့အဲ့ဒီဆရာနဲ့ဆရာတော်ဆရာမပဲပေါ့เนาะအမှုတော်ဆောင်နှစ်ယောက်ဆုံးကအမှုတော်ဆောင်ဖြစ်တယ်သို့တော်လည်းပဲသူတို့မိသားစုကငိမ့်သက်ခြင်းကိုမိသားစုတွေမှာရှာတွေ့နည်းနည်းဝေးပါတယ်အဲ့ဒီဆရာနဲ့ဆရာမအမှုတော်ဆောင်နေနေရကနည်းနည်းဝေးတယ်ဝေးကန်ခေါင်ဖျားတဲ့နေရာပေါ့ရန်ကုန်မြို့ဟိုအစွန်ဘက်မှာအတင်းတော်ကြီးရလဲတိတ်ပြီးမှជីជីမားမားရေလို့မရှိဘူးပေါ့နော်ပြည့်ပြည့်စုံစုံမှမှလည်းမရှိဘူးရက်ွက်ထဲမှာပဲနော်ကျွန်တော်တို့ interview တာတော့တော်တော်စိတ်ရှည်ရှည် interview ရတယ်ဘာကြောင့်လဲဆိုရက်ွက်ထဲကအတင်းတော်ဖြစ်တဲ့ကဟိုဘက်အိမ်ကအော်တန်နေဒီဘက်အိမ်ကတချင်းစူတန်နေပေါ့နော်အမျိုးစုံပဲလို့နော်အဲ့ဒီမှာအများကြီးပဲတွေ့ရတယ်သို့တော်သူတို့မိသားစုကိုကြည့်ပြီးမှဖခင်ရဲ့မိခင်ရဲ့နော်တားရရဲ့တမီးရရဲ့ပေါ့နော်ကြည့်တဲ့အခါမှာအားလုံးကဒီချမ်းချမ်းပေါ့နော်အဲစိတ်ချမ်းသာတယ်ဆိုတဲ့ငြိမ်သက်ခြင်းမျိုးကိုဆိုတော့ဟိုငွေချေးချမ်းသာမှုအပေါ်မှာเนาะ count လုပ်နေတာမျိုးမဟုတ်ဘူးလောကနဲ့သက်ဆိုင်တဲ့အရာတွေပေါ်မှာ count လုပ်နေတာမဟုတ်ဆရာဘာသုံးဆောင်လဲတဲ့ coffee ချမ်းတော့ရှိတယ်ဆိုတော့အာဆရာကြီးเนาะ coffee ချမ်းအရင်ကြိုက်တယ်ဆိုတော့ကျွန်တော်ရောက်သွားတဲ့အခါမှာသူကဆရာကနိုင်တဲ့အတိုင်းတာပေါ့နော် coffee ချမ်းတိုက်ချင်တယ် coffee ချမ်းတော့ရှိတယ်ဆရာကြီးအစားရှိသဖြင့်ပေါ့နော်အများကြီးတော့ကြွယ်ဝချမ်းသာမှုတွေเนาะပြည့်နေတဲ့နေရာမျိုးမဟုတ်ဘူးเนาะသို့တော်လည်းပဲအဲ့ဒီ family ကိုကြည့်ပြီးမှဟိုကျွန်တော်တို့ကအံ့ဩတယ်ကျွန်တော်ကသာသနာဝင်ထဲမှာနေတဲ့ကကျွန်တော်တို့သာသနာဝင်ဆိုတာကတစ်ပင်ပန်းမာနေနေဆိုတော့သာသနာဝင်ထဲမှာလည်းရိုက်ကူးရေးလောက်ရတာတိတ်မပယ်ဘူးပေါ့ဘာကြောင့်လဲဆိုတော့ជីကန်းတန်နေခွေးတန်နေဘာတန်နေနေပေါ့နော်ဆိုတော့ဟိုဒါပေမဲ့ပူဆိုးတာအဲ့ဆရာကကျွန်တော်တို့ကမှဝင်နေထဲမှာပဲအတားနေကြရတာအဲ့ဆရာအိမ်သွားခဲ့တဲ့ခါမှာခေါင်းမိုးပေါ်မှာလည်းအတိုက်တွေငှက်တိုက်တွေပေါ့နော်ထုတ်တန်းနေမှာလည်းငှက်တိုက်တွေနော်ဒါဂိကားတွေ sorry ဟိုစာကလေးတွေ ore အတားနေပေါ့နော်ဆိုတော့တိတ်ပြီးမှတော့ nation စပွဲတော့မဖြစ်ဘူးပေါ့နော်တိတ်ပြီးအကောင်းစားကြီးလည်းမဟုတ်ဘူးနော်အဲဆိုတော့အဲသို့တော်လည်းပဲအဲ့ဒီဆရာနဲ့ဆရာမရဲ့မိသားစုကိုကြည့်မှငြိမ်သက်တဲ့နော်အမှုအရာကိုတွေ့ရတယ်ဟာအရန်ငြိမ်ချမ်းတယ်အေးဆေးဆေးပဲပေါ့နော်ဆိုတော့ဒါကြောင့်ဒီနေ့အဲ့ဒီရဲ့နောက်မှာဘာကြောင့်လဲလို့ကျွန်တော်က interview တွေလုပ်တဲ့ခါမှာစီကမ်းပေါ့။ဒီနေ့အဖြစ်သူတို့မိသားစုရဲ့ခရစ်တော်ဖခင်ကိုမိထာယာဖွဲ့ခြင်းဟာနော်တိတ်ကောင်းတဲ့ခါမှာခရစ်တော်ဖခင်ကအုပ်ဆိုးတယ်။အဲ့ဒီအုပ်ဆိုးတဲ့အတွက်ကြောင့်ခရစ်တော်ဖခင်နဲ့အတူပါကာတယ်ဆိုတော့ခရစ်တော်ကြီးငြိမ်သက်ခြင်းမှာပါတာ။အဲ့ဒီငြိမ်သက်ခြင်းကသူတို့ရဲ့မိသားစုကိုနော်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့ drive မှာပြောနေတဲ့တိတ်ခါရဲဆရာတော်ဦးဟမင်းအေးနဲ့ဆမ်မပက်ထရီရှာဇုံတွဲဆိုလေဟိုကျွန်တော်တို့အမှုတော်ဆောင်တွေငွေကြေးမတတ်နိုင်ဘူးဒါပေမဲ့ဆရာကတက်တည်ခံတယ်တခါမှခလေးတွေចောင်းဟိုចောင်းစရိတ်တွေပေါ့နော်ဒိုတဲ့ကမျိုးပေါ့နော်ចောင်းကနေပြီးမှဒါသွင်းပါနော်ចောင်းကကဘဏ္ဍကစာစရှိတဲ့ဖြစ်မှာအဲ့ဒါမျိုးတခါမှသူတို့အသက်တာမှာမတွေ့ရဘူးပေါ့နော်ဆိုတော့ဆရာကဟိုတက်တည်ခံတယ်ဒီကိုဗစ်မှာခက်ခဲတယ်ကြက်တဲပါတယ်ပေါ့သူအမျိုးသမီးဆရာမကိုထောက်ပံ့ခြင်းမအပ်နိုင်တာနှစ်နှစ်ကောက်ရှိပေါ့သူလည်းရဖို့မပေါ်ဘူးအေကန်ကတော့ဆိုတော့သို့တော်လည်းပဲခုနကပြောသူကငြိမ်သက်နေတယ်ပေါ့နော်ဆရာဟမင်းအေးကို interview တဲ့ခါမှာပြောနေတာဆိုတော့တခါတည်းမှာကျွန်တော်တို့ရဲ့အသက်တာမှာဒီခရစ်တော်ကိုမိထာယာဖွဲ့ခြင်းဟာကျွန်တော်တို့ရဲ့အိမ်တော်မိသားစုတွေမှာငြိမ်သက်ခြင်းရတယ်အဲ့ဒါတွေကလောကနဲ့သက်ဆိုင်တဲ့ဟိုကာကောင်းစားကြီးတွေကြွယ်ဝချမ်းသာမှုတွေထင်ပေါ်ကျော်ကြားမှုတွေမျိုးမဟုတ်ဘူးပေါ့နော်အဲ့ဒါမျိုးနဲ့လဲမရဘူးဒီနေရာမှာခရစ်တော်ဤငြိမ်သက်ခြင်းကိုပြောတဲ့အခါမှာခရစ်တော်ဖခင်နဲ့ relationship လုပ်တဲ့မိသားစုတွေမှာပဲတွေ့ရတဲ့ခရစ်တော်ဖခင်ရှိကငြိမ်သက်ခြင်းဟာဒီနေ့အိမ်တော်ကိုအုပ်ဆိုးတဲ့အခါမှာအဲ့ဒီအိမ်တော်ဟာလောကနဲ့နော်အဲကျွန်တော်တို့ measurement ကွာပြီးမှတိုင်းတာလို့မရနိုင်တဲ့အရာတွေငြိမ်သက်ခြင်းတွေကိုရတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ချစ်တော်ညီကောင်မတို့ပထမအချက်အနေနဲ့ကျွန်တော်ရဲ့အိမ်တော်မိသားစုတွေမှာငြိမ်သက်ခြင်းတွေရှိကြရလားပြန်ပြီးမှကျွန်တော်တို့
ဆန့်စစ်ကြရအောင်အဲ့ဒီလိုငြိမ်သက်ခြင်းမရှိရင်တော့တေးကြတာကျွန်တော်တို့ရဲ့မိသားစုတွေခရစ်တော်ဖခင်နဲ့မိခါရဖွင့်ဖို့အားနည်းနေသေးတယ်အားနည်းနေသေးတယ်အဲ့တော့ကျွန်တော်တို့များများဖခင်နဲ့မိခါရဖွင့်မှုဟာเนาะကျွန်တော်တို့တူးချင်းစီရဲ့အသက်တာမှာတော်ကကောင်းကျွန်တော်တို့ ਨੇ သက်ဆိုင်တဲ့ဖခင်ပေးထားတဲ့ဒီအိမ်တော်မိသားစုတွေမှာလည်းပဲကျွန်တော်တို့ငြိမ်သက်ခြင်းဆိုတာကိုရရှိမှာဖြစ်ပါဒါကြောင့်ယောမအော်ရစာခန်းကြီး9အငယ်တက်မှာတော့ထို့ကြောင့်လည်းငါတို့သည်ယုံကြည်ခြင်းရှိ၍ဖြောက်မတ်ရာသို့ရောက်ရင်ငါတို့သခင်ယေရှုခရစ်အားဖြင့်ဖခင်သခင်ရှိတော်၌ငြိမ်သက်ခြင်းကိုခံစားရ၏။တနည်းအားဖြင့်တော့ခရစ်တော်ဖခင်ရဲ့ငြိမ်သက်ခြင်းကြောင့်เนาะကျွန်တော်တို့ဟာဒီနေ့ယုံကြည်ခြင်းအရာမှာတိုးပွားကြတယ်เนาะအဲ့ဒီလိုယုံကြည်ခြင်းအရာမှာတိုးပွားတဲ့အခါမှာကျွန်တော်ရဲ့အသက်တာတွေကိုဖခင်တာဝန်ယူထားတယ်ဖခင်ဦးဆောင်တယ်ဖခင်အုပ်စိုးတာဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှစိုးရိမ်ပူပန်ခြင်းမရှိဘဲနဲ့ဘဝအသက်တာမှာငြိမ်သက်ခြင်းတွေရရှိနိုင်တာဖြစ်တယ်။တက်တာကုန်းနေဝရစာတက်ဒုတိယဆောင်ခန်းကြီး3အငယ်16မှာတော့ငြိမ်သက်ခြင်းသခင်သည်ကိုတော်တိုင်သင်တို့၌အစီမပြတ်ခတ်သိမ်းသောအမှုအရာအဖြစ်ငြိမ်သက်ခြင်းကိုပေးသနာတော်မူပါစေသော။သခင်ဖခင်သည်သင်တို့အပေါင်းနှင့်အတူရှိတော်မူပါစေသောဆိုပြီးမှအဲဒီနေ့ဒီကျမ်းပိုက်ကိုတွေ့ရပါတယ်။ဒါကြောင့်ငြိမ်သက်ခြင်းရဲ့အရှင်းကိုပြောတဲ့အခါမှာဒီနေ့ကျွန်တော်တို့ခရိယန်အိမ်တော်နေဟာနော်မငြိမ်မသက်နေတဲ့အိမ်တော်မိသားစုတွေအများကြီးပဲအသင်းတော်မှာနော်ဒါကကျွန်တော်တို့အများကြီးပြန်ငယ်ပြုပြင်ရမယ့်အရာတွေဖြစ်တယ်။သင်ကြားခြင်းတွေမှာကျွန်တော်တို့ပို့ချခြင်းတွေเนาะအတိအမြင်ဖွင့်ပေးခြင်းတွေအစရှိသဖြင့်ပေါ့နော်ဒီအရာတွေမှာလည်းအသင်းတော်ရဲ့အများကြီး care and counseling တွေအများကြီးကျွန်တော်တို့ပါဝင်ပတ်သက်တယ်ကိုဒီနေ့ကျွန်တော်တို့တူးတိုင်းစီဟာဒါကြောင့်ကျွန်တော်တို့ကတစ်ခါတည်းမှာပေါ့နော်တချို့အရာတွေကတော့ perfect ဖြစ်သွားအောင်ပြန်ပြင်လို့မရတော့ပေမဲ့ prevention တော့ရတယ်။ဒါကဒီနေ့လူငယ်တွေကိုပြောပြဖို့နော်လူငယ်တွေသိရှိဖို့ရန်အတွက်ကတော့ကျွန်တော်တို့ရဲ့အိမ်တော်မိသားစုတွေမှာခရစ်တော်ရှိနေခြင်းဟာငြိမ်သက်ခြင်းကိုရတယ်။ဒါကြောင့်ဒီနေ့ယနေ့လူငယ်များရဲ့တိဆောက်မဲ့အနာဂတ်နော်အိမ်တော်တွေမှာလည်းပဲခရစ်တော်ဖခင်ပါမှာခရစ်တော်ဖခင်သာမရှိရင်အဲ့ဒီငြိမ်သက်ခြင်းကရဖို့ရန်မပဲကူဘူး။ဒါကြောင့်ဒီနေ့နံပါတ်1ခရစ်တော်အုပ်စိုးတဲ့အိမ်တော်မှာပထမအဆုံးတွေ့ရတဲ့အချက်ကတော့ peace ပေါ့နော်။ငြိမ်သက်ခြင်းပဲဖြစ်တယ်။ဒုတိယတစ်ချက်ကတော့thankfulness ယေရှုတော်ချီးမွမ်းခြင်းเนาะယေရှုတော်ချီးမွမ်းခြင်းတချို့အိမ်တော်မိသားစုတွေကအမြဲတမ်းကိုယ်တော်အဖေကိုကြည့်ရင်လည်းအနှုတ်ကခဏဆောင်တဲ့အတွေးအမြင်နေနဲ့ဇနီးလေးကိုကြည့်တဲ့အခါမှာလည်းပဲအနှုတ်ကခဏဆောင်တဲ့အတွေးအမြင်နေနဲ့အဲ့ဒီခင်မွန်းတဲ့ဇနီးတွေကပောက်ဖွားကြတဲ့သားတွေသမီးတွေကြည့်တဲ့အခါမှာလည်းအနှုတ်ကခဏဆောင်တဲ့เนาะမကောင်းသောအတွေးအမြင်နေနဲ့ပဲပြည့်နှက်နေတာကိုတွေ့ရတယ်။မကောင်းသောအတွေးအမြင်များမကောင်းသောစကားလုံးများကိုပဲကျွန်တော်တို့သုံးဆောင်ပြီးမှပျော်မွေ့နေတာမျိုးလည်းတွေ့ရတယ်။အဲ့တော့ဒီနေ့ခရစ်တော်အုပ်စိုးတဲ့အိမ်တော်ဟာတဲ့အဲ့ဒီအိမ်တော်မှာဘာတွေနဲ့ပြည့်နေရမလဲဆိုတော့ thankfulness ကျေးဇူးတော်ချီးမွမ်းခြင်းနေနဲ့တနည်းအားဖြင့်တော့ knowing the grace of God ဖခင်ရဲ့ကျေးဇူးတော်ကိုသိခြင်းကျေးဇူးတော်ချီးမွမ်းခြင်းကိုပြောတဲ့အခါဒီအိမ်တော်မိသားစုကိုဥဆောင်နေတာခရစ်တော်ဖခင်ဖြစ်တယ်။ရထားတဲ့အရာတွေအားလုံးဟာကျေးဇူးတော်နော်။တန်ဖိုးရှိတယ်။ဖခင်ရှိတာလာတဲ့ဟာ။အဲကျွန်တော်အစောကပြောတဲ့ဆရာမိသားစုကိုကျွန်တော်ပြန်ပြီးမှ mention လုပ်ချင်တယ်။ဆိုတော့အဲ့ဒီဆရာကသူ့ရဲ့ပထမဦးဆုံးရင်သွေးကိုတွေ့ရတဲ့အချိန်မှာဆရာကတော်ရဲ့တအိမ်ထဲမှာအလုံး၈လုံးရှိနော်။အလုံး၈လုံး။အဲတော့တအိမ်ထဲမှာအလုံး၈လုံးနဲ့သတိသားနဲ့ရှိနေတဲ့အခါမှာအင်မတန်မှစိတ်ပူနော်စိတ်ပူပန်တယ်ဆရာဝန်တွေကတော့များသောအားဖြင့်မရနိုင်ဘူးเนาะဒီတာဥကတော့တေချာပေါက်ပြက်မှာပဲเนาะအဆင်မပြေနိုင်ဘူးပေါ့သို့တော်လည်းပဲဖခင်ကိုကျေးဇူးတော်ချီးမွမ်းရင်းနဲ့เนาะဖခင်သခင်ရှိကကြတဲ့အရာတွေဟာကောင်းမြတ်ဆုံးနေတဲ့အရာတွေကြီးပဲဖြစ်တယ်เนาะဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုဝန်ခံတယ်ဖခင်ကိုဆုတောင်းတယ်အဲ့ဒီခါမှာမွေးလာတယ်ရှော့ရှော့ရှူရှူပဲအဲ့တော့အဲ့ဆရာနဲ့ဆရာမကဆက်ပြီးတက်တည်ခံတယ်ပေါ့ဆရာဝန်ကတော့ဆရာမကြီးဒေါ်အေးတင်းကပြောတယ်တဲ့ရက်ကြိုက်ပါပေါ့နော်ပထမယင်သွေးရပြီးသွားပြီဆိုတော့ရက်ကြိုက်ပါနော်ဒါပေမဲ့အမှတ်မထင်ပဲနောက်ထပ်ဒုတိယယင်သွေးရအဲ့ဒီဒုတိယယင်သွေးမှာလည်းအဲ့လိုပဲတအိမ်ထဲမှာအလုံးနေနေပဲနော်ဒါပေမဲ့အဲ့ဒီဒုတိယယင်သွေးလည်းပဲညာရီကောင်းကောင်းမွန်မွန်နဲ့ခန္ဓာကိုယ်နော်ကိုယ်ကဲ့အင်္ဂါတွေဖွင့်နော်အကုန်လုံးအစုံနေနဲ့ဒုတိယသမီးလေးကိုထပ်မွေးတယ်ဆိုတော့အာအဲ့တော့တခါတည်းမှာကျွန်တော်တို့ရဲ့ဘဝအသက်တာမှာကျေးဇူးတော်ချီးမွမ်းခြင်းဟာနော်ဖခင်ရဲ့ကျေးဇူးတော်ကိုသိခြင်းဟာလည်းပဲအဲ့ဒါကျွန်တော်တို့ရှိမှာကောင်းမြတ်ဆုံးရှင်ခြင်းတွေရရှိအဲ့တော့ခရစ်တော်အုပ်စိုးတဲ့အိမ်တော်ကိုပြောတဲ့အခါမှာကျွန်တော်ရဲ့အိမ်တော်မိသားစုတွေမှာဖခင်ရဲ့ကျေးဇူးတော်ကိုသိပြီးမှနော်
ဟောဆရာကဝင်ခံတယ်ကျွန်တော်တို့မှာဘာမှမရှိဘူးเนาะမွေးဖွားဖို့စရိတ်တွေယနေ့ခေတ်ဆေးရုံအချိန်ပြရတာဟာအင်မတန်အမှเนาะခက်ခဲပါတယ်เนาะပြီးခဲ့တဲ့နှစ်ကကျွန်တော်အဖေဆေးရုံတက်တုန်းကဆိုရင်ဆေးရုံအပေါက်ဝါမှာပဲ deposit เนาะအပေါ်မတင်သေးဘူးအပေါ်တင်လို့မရဘူးဆိုတော့ deposit ကမှပါမှာဘယ်နှသိန်း5သိန်းပြ5သိန်းအဲ့ဒါကိုချေပြီးမှပေါ်တတ်ဒါမှလူနာကဟိုမှာတော်တော်ဖြစ်နေပြီတိုးတော်ကပဲအဲ့တော်တော်ဖြစ်ဒါနောက်မှာထား deposit ဆိုတော့ဆရာကမတက်နိုင်ဘူးလေကျွန်တော်တို့အဲ့တော့ထပ်ကဲတော့မပြနိုင်တော့ဘူးပေါ့နော်သို့တော်ကဲပဲဖရာကနိဒန်အမျိုးမျိုးနဲ့ခြေစုတော့ချီးမွမ်းတဲ့အခါမှာနောက်ဆုံးတကယ်တော်တဲ့ဆရာမကြီးဒေါ်အေးတင့်နဲ့သွားပြရတယ်ဆရာမကြီးကသူ့ရဲ့ဒီစတတ်တဲ့ဒီပညာကားတွေမယူဘူးပေါ့နော် consultation fees တွေကို free လုပ်ပေးတယ်အစရှိသဖြင့်ပေါ့အဲ့တော့ခြေစုတော့ချီးမွမ်းတဲ့အိမ်တော်ဟာတကယ်တမ်းကျတော့ခရစ်တော်အုပ်စိုးတဲ့အိမ်တော်ခရစ်တော်အုပ်စိုးတဲ့အိမ်တော်မှာလည်းဘာတွေပဲတွေ့ရလဲဆိုတော့ခြေစုတော့ချီးမွမ်းခြင်းတွေဒီနေ့ကျွန်တော်တို့ရဲ့နေ့ရက်တရားခက်ခဲပါတယ်ခက်ခဲပါ Facebook မှာကျွန်တော်တို့ post တင်ထားသလိုပဲ Premier Coffee ဆိုတာ 3-in-1 အခုမှသိတယ်နော်၃ကခွဲတောက်ရနော်ပုံစင်းနှုံးနေရကြီးကြတဲ့ခါမှာကျွန်တော်တို့အရာရာမတတ်နိုင်ဘူးခက်ခဲတယ်ကြက်တဲတယ်အမျိုးမျိုးပေါ့နော်သို့တော်လည်းပဲအဲ့ဒီခက်ခဲကြက်တဲမှုတွေကကျွန်တော်တို့ရဲ့ချီးမွမ်းခြင်းတွေကိုအတားဆီးဖြစ်ဖို့ရမသင့်ဘူးကျွန်တော်တို့ကအဲ့ဒီရှိနေတဲ့ဒီအတုံးတွေဘလော့တုံးတွေကိုနော်ကျွန်တော်တို့ကကြော်ပြီးမှယေရှုတော်ချီးမွမ်းတဲ့အသက်တာဖြစ်ဖို့ရလို့လေเนาะခက်တာကတော့လူတိုင်းခက်နေကျွန်တော်တနိုင်ငံလုံးခက်ခဲနေအားလုံးဟာကျွန်တော်တို့ကြက်တဲမှုတွေကြားထဲမှာအသက်ရှင်နေထိုင်နေရတယ်သို့တော်လည်းပဲသင်ဟာညှိတွားပြီးမှပဲဆက်သွားနေမယ်ဆိုရင်တော့အဲ့ဒါကဘုရားခင်အကူတော်ရှိတာမဟုတ်ဘူးဒါကြောင့်မို့လို့ရှင်ယာကုပ်ဩဒါစာခန်းကြီး1အငယ်7မှာကောင်းမြတ်ဆုံးနေသောစုယေရှုရှိသည်များတို့သည်အခင်တော်ဤအဘထံတော်ကတက်ရောက်ပြီးဖြစ်၍အထက်ရမှလာကြ၏ထိုအဘသည်ရွေ့လျော့တင်းရင်ချင်းမရှိပြောင်းလဲခြင်းအရေးနှင့်ကင်းတော်တော်မူ၏အဲ့တော့ဒီနေ့ကောင်းမြတ်ဆုံးနေတဲ့အရာတွေကဘုရားသခင်ရှိတာဒါသာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်တန်ခြင်းကျွန်တော်တို့နေစဉ်သုံးဆွဲနိုင်ခြင်းပေါ့ကျွန်တော်တို့ဆိုမှုတော်ဆောင်တွေဖြစ်တယ်အမျိုးသမီးကမှုတော်ဆောင်ပဲကျွန်တော်ကမှုတော်ဆောင်ပဲပေါ့နော်ကျွန်တော်တို့ရတဲ့ကစားတွေဟာအများကြီးမဟုတ်ကြပါဘူးဒါပေမဲ့ကျွန်တော်ရဲ့ဆရာကြီးဥသာတင်ကအမြဲတမ်းသွန်သင်အာကာယီနော်ငါတို့ဘဝအရေကမရှိမရှာဘူးရှိကားဆိုတော့လေလက်ထဲမှာအဆုတ်ကင်ပြဖို့ကမရှိပြန်ဘူးပေါ့နော်အဲကြောင့်လဲဆိုတခါတည်းမှာရတဲ့ကစားဟာအဲဒါကောင်မများပါဘူးဒါပေမဲ့ရှာကားဆိုတော့မရှာပါဘူးနော်ဖခင်ကငိုတဲ့အရာတွေကိုငိုတဲ့အချိန်မှာပေးနေတာဆိုတော့တခါတည်းမှာကျွန်တော်ဒီစီးပွားရေးနယ်ပယ်ကနေဒီအမှုတော်ဆောင်နယ်ပယ်ကိုပြောင်းလာတဲ့အခါမှာအဲ့ဒီစီးပွားရေးနယ်ပယ်မှာရပါတယ်မျိုးများရပါနော်ဒါပေမဲ့အဲ့ဒီအခြေအနေထက်ကျွန်တော်ရဲ့လက်ရှိအခြေအနေကပိုပြီးတော့ချောင်နေသေးတယ်နော်ပိုပြီးတော့စိုးရင်စရာမရှိဘဲနဲ့ဖြတ်တန်းနိုင်ရတယ်ကျွန်တော်ကစာတင်တယ်ဆယ်တန်းနေကို guide လုပ်တဲ့နော်အတုံးနဲ့ကျွန်တော်ကအတမျိုးဝမ်းချောင်းပြုတယ်အဲ့တော့စာမွဲပြီးသွားရင်နောက်နှစ်အတွက်ဆူတောင်းရတယ်ဝိုင်းရဖို့ဝိုင်းရမှာပတ်စံရမယ်လေနော်ပတ်စံရမှာကျွန်တော်တို့အဆင်ပြေမယ်ပေါ့စိုးရင်ပူပန်မှုတွေနဲ့ဘယ်နှဝိုင်းရမလဲနော်နှစ်ဝိုင်းက၃ဝိုင်းကဝိုင်းနေအစ်စ်ထက်ရှားရတယ်စသရှိတဲ့ဖြစ်မှာနော်အဲ့ဒီဆိုရင်ပူပန်မှုတွေကဒီဘက်ဖရားရဲ့အမှုတော်မြတ်ထဲမှာပါဝင်တဲ့အခါမှာပမာဏတော့နေတယ်ဗျနော်ကိုဝါနဲ့ရှင်ကရင်အများကြီးပဲအများကြီးပဲဘာမှမဆန်ဘူးနော်ပမာဏလို့သို့တော်ဒီမှာအသက်ရှင်တန်ရခြင်းဟာဖရားပေးထားတဲ့အရာတွေနဲ့နော်ကျွန်တော်တို့ဝမ်းမြောက်နေရတယ်နော်ဟိုဒါကဲဆိုရင်ထိတ်ကပူပန်ရခြင်းအခွင့်မရှိဘူးနော်အဲ့အဲ့ဒါဟာကျွန်တော်တို့ဒါကြောင့်ဒီနေ့ကျွန်တော်တို့ရထားတဲ့အရာတွေကဖရားသခင်ရှိကရတဲ့အရာတွေဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ဟာဖခင်ရဲ့ကျေးဇူးကိုသိရเนาะကောကောသဲဝရစာခန်းကြီး3အငယ်15မှာသင်တို့သည်တကုံးတကူဒီ၌ခေါ်တော်မူခြင်းကိုခံကြသည်ဖြစ်၍ကျေးဇူးတော်ကိုသိသောစိတ်ရှိကြလောเนาะကျွန်တော်တို့ကိုအပြစ်ငရဲကနေเนาะအမှောင်တဲကနေအငင်းတဲကိုခေါ်သွင်းပြီးမှကျွန်တော်တို့ရဲ့ဘဝတွေကိုဖခင်ကကောင်းမြတ်ဆုံးလင်စေဖို့ကောင်းမြတ်ဆုံးလင်စေတဲ့အရာတွေနဲ့ပတ်စည်းထားတဲ့အခါမှာဒီအရာတွေကိုသိဖို့เนาะဒါကြောင့်မို့လို့ကျွန်တော်တို့ဘဝအသက်တာမှာခရစ်တော်ဖခင်ပေးထားတဲ့နော်ဒီကောင်းမြတ်တဲ့အရာတွေကိုဘဝအသက်တာမှာ count နော်ရေတွက်ပြီးမှအဲ့ဒါတွေကို thankfulness နော်တေးသေးချာချာကျေးဇူးတင်ဖို့ရဖြစ်တယ်အဲ့တော့ဒီနေ့မိသားစုတွေမှာကျွန်တော်တို့ပြန်ပြီးမှပြန်ပြီးချိန်ထိုးကြည့်ရအောင်ပြန်ပြီးကျွန်တော်တို့ဆင်ခြင်ကြရမိသားစုတွေထဲမှာကျွန်တော်တို့ဟာအနှုတ်တက္ကနာဆောင်တဲ့နော်မကောင်းတဲ့အမှုအရာတွေကိုပဲအာယုံပြုတ်ပြီးအသက်ရှင်နေကြတဲ့မိသားစုတွေကဒါမှမဟုတ်ရင်ကျွန်တော်တို့ရဲ့မိသားစုတွေဟာတနည်းအားဖြင့်တော့ဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ရဲ့ကျေးဇူးတော်များကိုပဲကျွန်တော်တို့ရေတွက်ပြီးအသက်ရှင်နေကြတာဆိုတာကိုဒီနေ့ကျွန်တော်တို့ပြန်လည်ဆန်းစစ်ဖို့လိုပါတယ်ခရစ်တော်အုပ်ဆိုးသောအိမ်တော်မှာတော့ဒါဖြစ်လဲဆိုတော့
ယေရှုတင်ခြင်းတွေပဲရှိတယ်ဆိုတာကိုဒီညကနေဖော်ပြပြဆို။နံပါတ်3ကတော့ a spiritual diet ဝိညာဉ်ရေးရာစားသုံးမှုဝိညာဉ်ရေးရာစားသုံးမှုခရစ်တော်အုပ်ဆိုးတဲ့အိမ်တော်ဟာတဲ့လောကီရေးရာတွေမှာတက်မဲ့နေခြင်းထက်ဝိညာဉ်ရေးရာအရာတွေမှာပိုပြီးမှစားကောင်းတယ်မွတ်သိပ်တယ်စားတော့အဲ့တော့ကျွန်တော်က a spiritual diet လို့ပြောတဲ့အခါကျွန်တော်ကဘာကိုခေါင်းစဉ်တက်ခြင်းဆိုတော့ fall in love ဖျားကိုချစ်တဲ့အချစ်ဟာနောက်ထပ်စားခြင်းနော်ကျွန်တော်တို့မိသားစုတွေမှာတယောက်နဲ့တယောက်အချစ်နဲ့နော်အချစ်ချင်းမေတ္တာနဲ့ကျွန်တော်တို့ပတ်စည်းထားတဲ့ခါမှာနော်ကျွန်တော်တို့ကချစ်နေတဲ့အရာတစ်ခုပေါ်မှာဒါကိုပဲနော်ဥပမာကျွန်တော်သားလေးဆိုလို့ရှိရင် तू က hero တွေကြိုက်တယ်ဒါကြောင့် तू ကဘယ်အချိန်ကောက်မေးမေး superman spiderman လူသံကြီးနော်ဟို iron man ဒါပဲရွတ်တယ်နောက်နေ့ကဲ तू ဒါပဲအဲ့ဒါတွေခဏခဏဝေ့ရလေဘာမှ तू အတွက်ပြဿနာမရှိဘူးနေ့တိုင်းအဲ့ဒါဝေ့အဲ့ဒီအဝတ်စားတွေဝတ်ပြီးမှအဲ့ဒီဓာတ်တွေနဲ့အားတစ်ခါလဲချပြီးမှဆော့နေရတာကိုသဘောကျဒီနေ့ကဲသဘောကျတယ်နောက်နေ့ကဲသဘောကျတယ်နောက်ဘယ်နေ့ပဲဖြစ်ဖြစ်ပေါ့တခါတကယ်မနေ့ချွတ်တောင်ချွတ်ခိုင်းရတယ်ညအိတ်တော့မယ်နော်ချွေးတွေကြီးပဲမလောက်ပါနဲ့အိတ်နော်ချွတ်ပါမနေ့တောင်းတော့မှမှနဲ့ပေးသိရမဟုတ်ဘူးနေ့တိုင်းဓာတ်ကြီးပဲနော်ဆိုတော့တနည်းအားဖြင့်တော့မိမိကြိုက်နေတဲ့အရာတွေကိုစားသုံးခြင်းပေါ့ foreign ကဒီနေ့ခရစ်တော်ဖခင်ကိုချစ်တယ်ဆိုပြီးမှကျွန်တော်တို့တခါတည်းရမှာခရစ်တော်ဖခင်နဲ့တက်ဆိုင်တဲ့ဝိညာဉ်ရေးရာအစာတွေကိုစားဖို့အတွက်မေ့လောကနဲ့တက်ဆိုင်တဲ့အရာတွေကိုပဲတက်မှတ်နေတယ်နော်အဲလောကနဲ့တက်ဆိုင်တဲ့အရာတွေကိုပဲကျွန်တော်တို့ကအလေးပေးတယ်လောကနဲ့တက်ဆိုင်တဲ့အရာတွေကိုပဲကျွန်တော်တို့ကပူဇော်ပေးပြီးမှအသက်ရှင်နေတယ်မိသားစုတွေလည်းပဲအများကြီးရှိကြတယ်နော်ဆိုတော့ဒီမှာဒါကြောင့်မဟုတ်ကောဂသဝရစာခန်းကြီး3အငယ်16မှာတော့ခရစ်တော်၏နှုတ်ကပတ်တရားသည်ပညာအမျိုးမျိုးနှင့်သင်တို့အထက်၌ကြွယ်ဝစွာတည်နေ၍သင်တို့သည်စာကံတည်ခြင်းမှစသောဓမ္မတည်ခြင်းအမျိုးမျိုးအပြင်အချင်းချင်းတို့ကိုဆုံးမသွန်သင်ခြင်းတတိပေးခြင်းကိုပြု၍နူးညွတ်သောစိတ်နှလုံးနှင့်ဖျားသခင်ရှိတော်၌တင့်တယ်မြောက်ပတ်စွာတည်ခြင်းဆိုကြတော်ဒီအပိုင်ငယ်16ဟာခရစ်တော်အုပ်ဆိုးသောအိမ်တော်မှာတွေ့ရတဲ့ spiritual dietအဲ့တော့ဟိုအခြားသောအရာတွေထက်ပေါ့နော်ချို့အိမ်တွေမှာကဟို family devotion တွေပျောက်ကွယ်ကြတယ်တဖြည်းဖြည်းနဲ့နော်စုမတောင်းတက်ကြကြတော့စုတောင်းခြင်းအမှုအရာကိုအိမ်တော်မိသားစုမှာလည်းမလုပ်ကြဘူးတူးချင်းစီမှာလည်းမရှိကြဘူးနော်အိမ်တော်မိသားစုမှာလည်းမရှိကြတော့ဘူးနော်တဖြည်းဖြည်းနဲ့ယောဂတနည်းအားဖြင့်တော့ဒီယောဂချင်းဟာခရစ်တော်အုပ်ဆိုးခြင်းအားနည်းလာတယ်ဆိုတဲ့ပုံကိုခေါ်နေတယ်အဲ့တော့စုတောင်းအောင်မှာပြင်းလာတယ်စုတောင်းမှုရအားနည်းတယ်စုမတောင်းခြင်းရဘူးတချို့အိမ်တွေမှာလုံးဝကိုနော် family devotion ဆိုတာမရှိတော့ဘူးအဲ့ဒါကောက်ရှားသွားဆိုတော့ဒီဝိညာဉ်ရေးရာအရာတွေမှာစားသုံးနေတဲ့မိသားစုတွေဖြစ်ပေါ်လို့လောကနဲ့တက်ဆိုင်တဲ့အရာတွေကိုဟာမလိုအပ်ဘူးလို့မပြောပါဘူးเนาะဒါကြောင့်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှေ့ဥစွာရှားကြလို့နောက်မှထိုရာများကိုပေးမယ်တမန်ကျမ်းစာတွေမှာပြောထားပါတယ်ထိုနည်းတူစွာပဲရှင်မသက်ခရစ်ခန်းကြီး5เนาะအငယ်6မှာပဲဖြောက်မှတ်ခြင်းပါရမီကိုဆာငတ်မှုတို့တို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဝါပြောခြင်းတို့ယောက်ျားပဒံအဲ့တော့ဒီနေ့ယုံကြည်သူခရိယန်များရဲ့အိမ်တော်မိသားစုဟာဖြောက်မှတ်ခြင်းပါရမီကိုဆာငတ်ခင်မွတ်နေတဲ့မိသားစုတွေဖြစ်ဖို့ရာ go at spiritual diet နော်လောကနဲ့သက်ဆိုင်တဲ့အရာတွေကိုပဲတန်တန်ဆွဲပြီးမှလောကနဲ့သက်ဆိုင်တဲ့အရာတွေကိုပဲအငမ်းမရဖြစ်နေတဲ့မိသားစုတွေဖြစ်ဖို့အထက်ကျွန်တော်တို့ဟာဒီနေ့အပိုင်ငယ်5 6မင်္ဂလာတရားတော်ရဲ့เนาะအပိုင်ငယ်6မှာဖြောက်မှတ်ခြင်းပါရမီကိုစာငတ်ခင်မွတ်တဲ့သူတွေဖြစ်ဖို့ဒါကြောင့်ကျွန်တော်တို့ရဲ့မိသားစုတွေမှာမင်္ဂလာမရှိကြဘူးเนาะဆရာကြီးတက်ကမင်္ဂလာလို့ပြောတယ်အင်္ဂလိပ်ကျမ်းစာထဲမှာ blessed ကောင်းကြီးတော်လို့ခြင်းတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီဝိညာဉ်ရေးရာအစားတောက်တော့မစားခြင်းရဘူးเนาะကောင်းကြီးတော်လို့ခြင်းတယ်အဲ့ဒါတော့မစားခြင်းဘူးအဲ့တော့ဒီနေ့ကျွန်တော်တို့ကဝိညာဉ်ရေးရာအသက်တာမှာစာငတ်ခင်မွတ်ပြီးမှနော်ကျွန်တော်တို့ရဲ့ဘဝအသက်တာမှာကျွန်တော်တို့ရဲ့မိသားစုတွေရဲ့ life တွေမှာခရိယန်အိမ်တော်တွေမှာအဲ့ဒီဖြောက်မှတ်ခြင်းပါရမီတနည်းအားဖြင့်ဝိညာဉ်ရေးရာအရာမှာစာငတ်ခင်မွတ်နေမှာဒါကင်ကျွန်တော်တို့ရဲ့မိသားစုတွေဟာ basis မင်္ဂလာရှိသောမိသားစုတွေဖြစ်ဖို့เนาะဖြစ်မှာဖြစ်တယ်ဒါကြောင့်တတိယအချက်နေမိကတော့ဒီနေ့ခရစ်တော်အုပ်ဆိုးသောအိမ်တော်မိသားစုမှာတွေ့ရတယ်တတိယမြောက်လက္ခဏာကတော့ဒါလဲဆိုတော့ spiritual diet เนาะဒါတွေဟာကောင်းဆောင်တွေဖြစ်တဲ့ဖိုးတွေဖွားတွေမိခင်ဖခင်တွေဦးလေးတွေအတော်တွေเนาะအဲ့ဒါတွေနဲ့သက်ဆိုင်နေเนาะ Christian education ဆိုတာเน
เนาะကျွန်တော်တို့အိမ်နဲ့အိမ်တော်မိသားစုနဲ့အများကြီးပဲပတ်သက်တယ်ကျွန်တော်ပြီးခဲ့တဲ့ကအဖွဲ့တစ်ဖွဲ့ကကျွန်တော်ကို lecture ပေးဖို့အတွက်ဖိတ်တယ်ဒီနေ့အပြင်တော့ Christian education အကြောင်းအရာနဲ့ပတ်သက်ပြီးဆရာကသင်ပေးပါเนาะဒါနဲ့ကျွန်တော်သွားသင်ပေးတယ်ဆိုတော့တို့ရဲ့သာသနာခွင်တွေကเนาะ mission ခေါင်းဆောင်တွေလည်းလာကြတယ်နေအသီးသီးကဒါရှိုးလို့မန္တလေးစရှိတဲ့ဖြင့်အများကြီးပဲအယောက်20ကျော်လောက်ပါเนาะဆိုတော့ကျွန်တော်ကဒါနဲ့ Christian education အကြောင်းကိုသင်တဲ့အခါမှာဆရာတယောက်ကိုမေးတယ် Christian education เนาะ Christian ပညာရေးဟာဘယ်သူပုံမှာတာဝန်ရှိတယ်လဲเนาะဘယ်သူပုံမှာတာဝန်ရှိတယ်ဆိုတော့ဆရာကတော့ဖြေတယ်ကျွန်တော်တို့အမှုတော်ဆောင်ဒီမှာတာဝန်ရှိဆုံးပဲဆရာတဲ့မဟုတ်ပါတပတ်မှာတစ်ရက်မှာတနာရီပဲတွေ့ရတာကျွန်တော်တို့ဟာအသင်းတော်မှာ9ရက်လုံးမှာကျွန်တော်တို့က Sunday တည်းပဲတွေ့ရတယ်အဲ့ဒီ Sunday မှာကျွန်တော်တို့ Bible study ပေးပြီးမှသင်ပေးနိုင်တာကတနာရီပေါ့ဗျာထိုင်ကုန်2နာရီပေါ့ကျန်တဲ့နော်6ရက်နဲ့22နာရီလောက်ကတော့အိမ်မှာမိသားစုနဲ့အတူတူနေရတာဖြစ်တယ်အဲ့တော့ဒီနေ့မိသားစုရဲ့တွင်တင်မှုတွေကအများကြီးပဲတော်အဲ့ဒီဆရာကိုဆရာနော်မပြည့်စုံဘူးကျွန်တော်တို့အမှုတော်ဆောင်တွေမှာပဲတာဝန်ရှိတာမဟုတ်ဘူးတကယ်တမ်းကျတော့ Christian education ဆိုတာတာဝန်အရှိဆုံးကမိဘများပဲဖြစ်မိဘတွေတင်မကဘူးဘေးမှာရှိနေတဲ့ဝိုင်းဝန်းနေကြတဲ့အတော်တွေဥပဒေတွေအဖိုးတွေအဖွားတွေအဲ့ဒါတွေမှာလည်းတာဝန်ရှိဖခင်ကြောင့်ရဲ့ဒီတင်ကြားမှုတစ်ခုတည်းနဲ့ယနေ့ခင်မှာเนาะကျွန်တော်တို့မလုံလောက်တော့ဒါကြောင့်ကျွန်တော်မီဒီယာလုပ်တယ်ဆိုတဲ့ရည်ရွယ်ချက်ကလည်းအဲ့ဒါလည်းပါကျွန်တော်တို့ Sunday တည့်ရက်ထဲနဲ့ကျွန်တော်တို့ဒီ education christian education ကိုသွားလုပ်လို့မရတော့ဘူးကျွန်တော်စောကပေါ်ပြသလိုတပတ်မှာတစ်ရက်မှာတနာရီ2နာရီလောက်ကတင်ချမှုကမထိရောက်နိုင်တော့ဘူးအဲ့ဒီတနာရီ2နာရီမှာအသင်းတော်ကိုမကရင်သူဟာမရသွားတော့ဘူးဒါကြောင့်ကျွန်တော်ရဲ့ media မှာနေ့တိုင်းเนาะတရားဒေသနာတွေเนาะပြင်ပေးတယ်ဆိုတဲ့ရည်ရွယ်ချက်ကဒါပဲကျွန်တော်တို့နေ့တိုင်းကြားနိုင်အောင်နေ့တိုင်းစားတောက်နိုင်အောင်ဒီတွင်တင်မှုတွေကိုနေ့တိုင်းခံယူနိုင်အောင်ဒါတွေကိုကျွန်တော်တို့စီစဉ်ပေးရတယ်အဲ့တော့ဆရာမဟုတ်ဘူးဆရာကြီးကျွန်တော်တို့အဓိကလိုတာကကျွန်တော်တို့ချင်းကပ်ရမှာမိသားစုတွေဖြစ်တယ်မိသားစုတွေကဒီ Sunday School ကလေးတွေကိုအများဆုံးသွန်သင်ပေးနိုင်တဲ့အရာပဲเนาะဒါကြောင့်ကာတုန်းလေးတစ်ခုเนาะကဘာကြီးတည်တဲ့ကျောင်းတွင်သုံး၍အိမ်တွင်ပြားတည်တဲ့เนาะဆိုတော့အဲ့မှာအိမ်နဲ့ကျောင်းနဲ့ကွန်ဖလစ်ဖြစ်နေတယ်เนาะကျောင်းမှာတော့သုံးတယ်ဒါပေမဲ့အိမ်မှာတော့ပြားတယ်ဆိုတော့ဒီနေ့အိမ်တော်မိသားစုရဲ့သွန်သင်ခြင်းဟာဘယ်တော့အရေးကြီးလဲဆိုတာဒီနေ့မှာပေါ်ပြန်ထင်ရှားခဲ့ရှိတယ်ဒီကဒီကာတုန်းလေးကကြည့်ကြရင်ရည်စရာပါပဲသို့တော်လည်းပဲနက်နက်နဲ့တွေးကြည့်တဲ့အခါမှာမိသားစုတွေရဲ့အခန်းကဏ္ဍကဘယ်တော့ထိအရေးပါလဲခဲ့နော်ဒါဟာအများကြီးပဲသိတာပါဒါကြောင့်ဒီနေ့ကျွန်တော်တို့မိသားစုတွေထဲမှာခေါင်းဆောင်တွေဖြစ်တဲ့အဖိုးအဖွားအဖေအမေနော်ဒါတွေဟာကျွန်တော်တို့အနာဂတ်မျိုးဆက်တွေကိုဒီဝိညာဉ်ရေးရာအရာမှာဆွဲလန်းတတ်ဖို့ဝိညာဉ်ရေးရာအရာမှာစားကောင်းနော်ဟိုခင်တွယ်တတ်ဖို့နော်စာငတ်ခင်ဖို့ကိုရတွင်တင်ဖို့အများကြီးလိုတယ်ဒါကြောင့်ခရစ်တော်အုပ်ဆိုးတဲ့အိမ်တော်မိသားစုမှာဒါတွေရှိပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့တွေကျွန်တော်တို့ရဲ့အိမ်တော်မိသားစုမှာမိသားစုဝင်တွေအားလုံးဟာခရစ်တော်ဖရာကိုတနည်းအားဖြင့်ဝိညာဉ်ရေးရာအသက်တာမှာစာငတ်ခင်မွတ်တဲ့သူတွေဖြစ်ဖို့လှုပ်ဆောင်ဖို့ရလိုတယ်။ဒါမှသာရင်ခရစ်တော်အုပ်စိုးတဲ့အိမ်တော်ဖြစ်နိုင်မယ်။ခရစ်တော်အုပ်စိုးတဲ့အိမ်တော်မှာဒါတွေတွေ့ရပါတယ်။ဒါဟာတတိယနဲ့နံပါတ်3အချက်ဖြစ်ပါတယ်။အဲ့တော့နောက်ဆုံးတစ်ချက်ကတော့စရုပ်ထားနဲ့နောက်ဆုံးတစ်ချက်ပေါ့နော်။စရုပ်ထားနဲ့နောက်ဆုံးတစ်ချက်ကတော့ Do everything in the name of Jesus. ခရစ်တော်အုပ်စိုးတဲ့အိမ်တော်မိသားစုတွေမှာတွေ့ရတဲ့နောက်ဆုံးအချက်ကတော့အဲ့ဒီမိသားစုတွေရဲ့လုပ်လေရာရာသွားလေရာရာပြောဆိုလေရာရာအားလုံးဟာခရစ်တော်ဖရာရဲ့နာမကိုအမိပြုပြီးမှလုပ်တယ်ဆိုတာကိုတွေ့ရနော်ဒါကြောင့်ကောရိန္သုဩဝါဒပထမဆုံးခန်းကြီး30ငယ်31မှာသင်တို့သည်စားတော်၎င်းတောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဖရာသခင်၏ဘုန်းတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စတွေကိုပြုကြလောနော်သမာကျမ်းစာထဲမှာတော့ do all things for the glory of God ဖခင်ရဲ့ဘုန်းတော်အတွက်ဖခင်ရဲ့နာမအတွက်ဒီနေ့ကျွန်တော်တို့အသက်ရှင်တန်နေခြင်းဟာကျွန်တော်တို့တူးချင်းစီအသက်ရှင်တန်နေခြင်းဒီနေ့ကျွန်တော်တို့ခရစ်ယာန်အိမ်တော်တွေရဲ့ယက်တီခြင်းဟာဖခင်ရဲ့ဘုန်းတော်အတွက်ဖခင်ရဲ့နာမအတွက်ဖြစ်ရတယ်ဒီနေ့အိမ်တော်မိသားစုတွေဟာ20 21ရာစုမှာများစွာပြိုပျက်တယ်ပြိုကဲမှုတွေနော်ကွဲပြဲမှုတွေ divorce တွေ separate တွေနော်အမျိုးစုံမျိုးစုံပေါ့အများကြီးပဲအဲတော်တော်ဒီမိသားစုတွေရဲ့ပြည့်ရွံ့မှုတွေယိုယွင်းမှုတွေကိုကျွန်တော်တို့အများကြီးပဲတွေ့ရတယ်။ဒါကြောင့်ကျွန်တော်ကအခုMIT မှာကျွန်တော်ဒီမင်းတက်တယ်ပေါ့နော်။အဲဒေါက်တာ of ministry တက်နေတဲ့အခါမှာ premarital counseling ပေါ့။လက်မထပ်မီဂရုပြုခြင်းဆိုတဲ့ဘာသာရပ်ကိုကျွန်တော်တို့ study လုပ်ရတယ်။ဆိုတော့သိကောင်းတဲ့အရာ
ကျွန်တော်တို့လက်ထပ်ပြီးသွားတော့မှလဲလဲကွဲကွဲဖြစ်တာတဲ့အဲ့ဒီလက်မထက်ခင်အချိန်မှာဂရုပြုလမ်းညွှန်ခြင်းပေါ့ကျွန်တော်အဲ့ဒါကိုဒီနေ့နောက်ပိုင်းမှာလူငယ်တွေကိုဒီ premarital counseling လုပ်ဖို့အတွက်ကျွန်တော်ပြင်ဆင်နေတယ်သူတို့တွေရဲ့ဒီ marriage life မစခင်မှာသိရမယ့်အရာတွေသိတဲ့နဲ့အရာတွေလုပ်ရမယ့်အရာတွေရှောင်ရမယ့်အရာတွေပေါ့ဒါတွေကိုကျွန်တော်ကြိုတင်ညှိနှိုင်းဆွေးနွေးပြီးသွားပြီးမှခရစ်တော်ဖခင်နဲ့အစပြုတတ်ဖို့တွင်တယ်ပေါ့မဟုတ်ရင်အဲ့ဒီအိမ်တော်မိသားစုတွေကဘာမှဖူးမသိအခုမြင်အခုကြိုက်နော်အခုချစ်ပြီးတော့ခဏနေကြာယူသွားကြအောင်နော်ယူသွားပြီးမှအဲ့ဒီအိမ်တော်နေရခဏနေကြာတော့ကွဲသွားကြပြီနော်မကွဲပြန်ရင်လည်းအလေးလေးကွဲကွဲနဲ့နော်မျိုးစုံတွေ့ရပါအဲ့တော့ခရစ်တော်ရဲ့ဘုန်းတော်အတွက်မဖြစ်ဘူးခရစ်တော်ရဲ့နာမတော်အတွက်ဖြစ်မနေဘူးဆိုတော့ဒီကနေ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာကျွန်တော်တို့ခရစ်ယာန်အိမ်တော်မိသားစုတွေဟာအင်မတန်မှနော်ဖခင်ရဲ့အားဖြစ်ပါတယ်နော်ဖခင်ရဲ့အားဖြစ်ပါတယ်ဆိုတော့ဖခင်ရဲ့ဘုန်းတော်ကိုထွန်းငင်းစေနိုင်ပါလေဒီခရိယန်အိမ်တော်ပဲဖခင်ရဲ့ဘုန်းတော်ကိုရှုံချစေနိုင်တာလေဒီခရိယန်အိမ်တော်ပဲဖြစ်တယ်ဒါကြောင့်ဒီနေ့ခရစ်တော်အုပ်စိုးတဲ့အိမ်တော်မိသားစုမှာတို့ကျွန်တော်တို့ဟာဘာတွေတွေ့ရလဲဆိုတော့အဲ့ဒီမိသားစုဝင်တွေရဲ့ပြောဆိုလုပ်ကိုင်ရမှန်သမျှဟာဖခင်ရဲ့ဘုန်းတော်အတွက်ဖြစ်တယ်အဲ့ဒီလိုဖခင်ရဲ့ဘုန်းတော်အတွက်လှုပ်ဆောင်နေခြင်းအမှုအရာတွေရှိနေမယ်ဆိုရင်သိကြတယ်တင့်အိမ်မှာခရစ်တော်အုပ်စိုးနေပြီเนาะဒါဟာခွဲမရဘူးခရစ်တော်အုပ်စိုးတဲ့အိမ်တော်ကဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အိမ်တော်ကျွန်တော်တို့ဒီနေ့အိမ်တော်တွေကိုမိမိတို့ဖခင်ခင်အပ်ပေးထားတဲ့အိမ်တော်တွေပြန်ပြီးမှလေ့လာစဉ်းစားကြည့်ရအောင်ကျွန်တော်တို့တကယ်ပဲခရစ်တော်ဖခင်အတွက်အသက်ရှင်နေကစားခြင်းတောက်ခြင်းထိုင်ခြင်းထားခြင်းတွေးခြင်းနော်စဉ်းစားဆင်ခြင်ခြင်းအရာတိုင်းဟာဖခင်ရဲ့နာမအတွက်မဟုတ်ဘဲနဲ့အခြားအရာအတွက်အသက်ရှင်နေတကားနော်အဲ့ဒါတွေဒီနေ့ကျွန်တော်တို့ပြန်လည်စဉ်းစားဖို့လိုတယ်ဒီလိုစဉ်းစားပြီးမှတကယ်ပဲခရစ်တော်အုပ်စိုးတဲ့အိမ်တော်တွေဟာဖခင်ရဲ့ဘုန်းတော်အတွက် stand လုပ်တဲ့အိမ်တော်တွေဖြစ်တယ်ဆိုတာကိုဒီနေ့ဖော်ပြခြင်းပါဒါကြောင့်ဒီကုန်းချုပ်အနေနဲ့ the characteristics of a christian home เนาะခရစ်ယာန်အိမ်တော်ရဲ့เนาะတနည်းအားဖြင့်တော့ခရစ်တော်အုပ်စိုးတဲ့အိမ်တော်မှာတွေ့ရတဲ့လက္ခဏာတွေကတော့နံပါတ်1 peace ညီသက်ခြင်းဖြစ်ပါတယ်နံပါတ်2ကတော့ thankfulness เนาะယေရှုတင်ခြင်းတနည်းအားဖြင့်တော့ knowing the grace of god ဖခင်ရဲ့ယေရှုတော်တွေကိုသိသောเนาะအိမ်တော်မိသားစုတွေဖြစ်တယ်နံပါတ်3ကတော့ a spiritual diet เนาะဝิญဉေးရအရာမှာဆာငတ်ခင်မွနေတဲ့အိမ်တော်မိသားစုတွေဖြစ်တဲ့နံပါတ်၄နဲ့နောက်ဆုံးတစ်ချက်ကတော့ do everything in the names of god เนาะဖခင်ရဲ့အမည်နာမအတွက်ဖခင်ရဲ့ဘုန်းတော်အတွက်အသက်ရှင်တဲ့အရာတွေကိုတွေ့ရတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အိမ်တော်မိသားစုတွေဖခင်အပ်ပေးတဲ့အိမ်တော်မိသားစုတွေကိုပြန်ငယ်ဆင်ခြင်ရင်းနဲ့เนาะဒီနေ့အသင်းတော်မှာရှိတဲ့ခရစ်ယာန်အိမ်တော်မိသားစုအားလုံးဟာခရစ်တော်အုပ်စိုးသောခရစ်ယာန်အိမ်တော်တွေဖြစ်ကြပါမည်ကြောင်းဒီနှုတ်ပတ်တော်အားဖြင့်တိုက်တွန်းခွန်အားပေးပါရစေ။ယေရှုတော်ညီသက်ခြင်းနဲ့အထူးသဖြင့်ကြားမှခြင်းဟာရှိရှုခွန်အားယူနေကြသောသာသမီများပေါ်သို့တက်ရောက်ပါစေ။